ဒီတစ်ပတ်ရဲ့ငြိမ်းချမ်းရေးအတွက် Federal Season ကနေလွတ်လပ်ရေးရဖို့ကြိုးပမ်းနေချိန်မှာဗိုလ်ချုပ်အောင်ဆန်းနဲ့အတူတိုင်းရင်းသားခေါင်းဆောင်တွေကပင်လုံစာချုပ်ကိုချုပ်ဆိုခဲ့ကြပါတယ်။သူတို့တွေရဲ့ကြိုးပမ်းမှုပင်လုံစာချုပ်ရဲ့လက္ခဏာအနှစ်သာရရည်မှန်းချက်တွေကဘာတွေလဲ။ဘာကြောင့်1949ပင်လုံစာချုပ်ထဲမှာပါတဲ့ဂတိကဝတ်တွေကိုဖော်ဆောင်ကြဖို့အခုချိန်ထိတောင်းဆိုနေကြတာလဲ။စာရာတွေကိုတော့ Federal အရေးနဲ့ပတ်သက်ပြီးစာအုပ်တွေရေးသားနေတဲ့သူလည်းဖြစ်Federal အရေးကျွမ်းကျင်သူဝါရင်နိုင်ငံရေးသမားကြီးခွန်မကိုပန်းနဲ့ဆက်သွယ်မေးမြန်းထားတာကိုစူးစီးတင်ဆက်ပေးထားပါတယ်ရှင်လူလာရေးကျိုးပန်းတဲ့အချိန်မှာဘိုးချောင်းဆန်းနဲ့အဲ့ဒီကရှမ်းကချင်ချင်းတိုင်းသားကောင်းဆောင်ပြားကအဲ့ဒီမှာပြင်းလို့စာချုပ်ဖြစ်တယ်အပင်လုံစာချုပ်ကျွန်တော်တို့ကသိရတယ်သိရမယ်ပင်လုံစာချုပ်မှာအဲ့ဒီမှာဘုချောင်းဆန်းတို့မရောက်ခင်ဆိုရင်ရှမ်းနဲ့ကချင်နဲ့ချင်းနဲ့သဘောတူညီချက်၅ချက်ကိုလောက်ထားတာဘုချုပ်တို့လာမယ်ဖဆပလဆွေးရလာမယ်အင်္ဂလိပ်ဆွေးရလာမယ်ဒါကျွန်တော်တို့ဆွေးနွေးကြမယ်ကျွန်တော်တို့ဘာရေးတင်ဒီပင်လုံစာချုပ်ဖြစ်ဖို့အတွက်ကျွန်တော်ဘာပြင်ထားမလဲဆိုတာအဲ့ဒီကပင်လုံစာချုပ်အခြေခံမှု၅ချက်ကအဲ့ဒါရှမ်းကချင်းနဲ့ချင်းနဲ့အဲ့ဒါကလောက်ထားတာပြင်ဆင်ထားတာအဲ့ဘုချော့ဆန်းတို့အင်္ဂလိပ်အစိုးရတို့ကရောက်လာတဲ့ချိန်ကျတော့အဲ့ဒီဟိုဟာပေါ့ဆဲနေမှာအဲ့ဒီမှာတစ်ချက်ချင်းဒီ၅ချက်ပေါ်မှာညှိနေအာနဘာတီနေ3 4 5ညှိနေပြီးတော့နောက်ဆုံးကတော့သဘောတူမဲ့အစိတ်ဖြစ်သွားတော့အဲ့ဒီမှာပိန်လုံစာချုပ်ရအချက်ခံမှု၅ချက်ကောက်တဲ့ပေါ်ဖို့ပိန်လုံစာချုပ်ချုပ်ဆိုတဲ့ဆယ်နှစ်နေကအချက်ကိုချက်ထွက်လာတယ်။ပိလောအချက်ခံမှုကအဲ့ဒီဟာရှမ်းကချင်ချင်းရဲ့သဘောတူချက်၅ချက်အချက်ခံမှု၉ချက်ကအဲ့ဒီ၅ချက်ပေါ်မှာဒီဟာလုပ်ငန်းကွန်ထရက်ဖော်ဖို့စာချုပ်အဲ့ဒါကဒါတွေကကျွန်တော်သိရမယ်ဒါတွေကပြီးတော့ဘုချောင်းဆန်းတဲ့တိုင်းသားကောင်းဆောင်များဟာဘယ်လိုလုပ်လဲဆိုတော့ပင်လုံစာချုပ်ချုပ်ဆိုတာတချို့ကနားမလည်ဘူးပင်လုံစာချုပ်ကအာပါမာများစုကအနိုင်ကျင့်တယ်အဲ့လိုပြောတယ်ပင်လုံစာချုပ်လက္ခဏာကတူလို့မဟုတ်ဘူးပင်လုံစာချုပ်ကလက္ခဏာနဲ့ရရှိတယ်ပါမာချက်ကပင်လုံစာချုပ်ကအနိုင်ရှုံးဆောင်ချုပ်မဟုတ်ဘူးဒန်းတူတူဖြစ်တယ်နောက်ပြီးတော့ပင်လုံစာချုပ်ဟာလူမျိုးကိုကိုစားပြုစာချုပ်မဟုတ်ဘူး။နေမီကိုစားပြုပဲစာချုပ်ဖြစ်တယ်။အဲ့ဒါကရှင်းရှင်းလင်းလင်းကိုကျွန်တော်တို့သိဖို့လိုတယ်ဒီချက်။ဆိုတော့အဲ့မှာကြည့်လေပင်လုံစာချုပ်ငါတို့ကရင်ပါဘူးမုံပါရုပ်ကိုခိုင်မပါဘူးပြောတယ်။ကရင်နီမပါဘူးပြောတယ်။ကရင်ပဲပြမယ်။ပဲပါမလဲကရင်တဲ့သိချလူလာရေးရပြီးသားအေးနောက်ဘရောအဲ့ဒီကကိမုံပဲရခိုင်ပဲပါမလဲလက်မထိုးတဲ့လူထဲမှာဇင်းပြန်ကြည့်လေပင်လုံစာချုပ်ထိုးတာကရှမ်းက14ဦးထိုးတယ်နော်ဘာလို့14ဦးထိုးလဲအခုနပြောသလိုရှမ်းပင်ရှမ်းနယ်က33နယ်ကစုစည်းထားတဲ့ဖယ်ရဲကချိန်ကဒူဝါနယ်မြေတွေကအများစုစည်းထားတဲ့အဲ့ဒီဟိုကကချိန်တောင်လန်းဒေသနောက်ချိန်မှာလဲရန်အုပ်ဆိုတာသူတို့တောင်ပိုင်သောစာမင်းကအများစုထားတဲ့သူကသုံးဦးလက်မှာထိုးရကချင်6ထိုးရပမာမှာကြည့်လေပမာပီမကသူ့ပဲထိုးတယ်ပုံ6စာဘာဖြစ်လဲဆိုတော့အဲ့ဒီပမာပီမထဲမှာဖဆဖလအဖွဲ6ဆိုတယ်သူကမှကရင်မုံရခိုင်ပမာကုမ္ပဏီပါတီအကောင်လုံးဒီတပ်ပေါင်းစုထားမှာပါပြီလားနောက်ပြီးတော့အဲ့ဒီမှာကြားပြဆိုးရထဲမှာဆိုရင်ဘူ6အောင်စားကဝင်းကြီးချုပ်နဲ့ဦးဆောင်အဦးဆောင်ပြဘူညိချုပ်နဲ့အရာကြီးဆိုးရဖြစ်တာကြားပြဆိုးရဖြစ်တာအဲဒီမှာဆိုရင်တော့အမေအဲ့ဒီဟိုပါပေါ့အဲ့ဒီမုံကကျွန်တော်တို့အဲ့ဒီကမုံဖိုးချိုတို့ကျွန်တော်ရခိုင်ကဦးအောင်စာဝေးတို့ကရင်ကအဲ့ဒီဆောဘဦးကြီးတို့ကိုတိုင်ပါတဲ့ဆိုးရအဲ့ဒီကက်ဘိနက်ထဲမှာချုပ်ဝင်ကြီးချုပ်ထိုးတယ်ဆိုရင်ဘယ်ဝင်ကြီးထိုးစရာလိုလဲအဲ့ဒါကြောင့်ဒီဟာပင်လုံစာချုပ်ဟာလူမျိုးကိုစားပြုဖို့ဆိုတာကနေမျိုးကိုစားပြုဖြစ်တဲ့ဟာဆိုတာအာလို့ကျွန်တော်ကရှင်းရှင်းလင်းလင်းသိဖို့လိုတယ်။ဒီရင်တို့မုံတို့ရခိုင်တို့
ပမာတို့ရောတခြားရောအလုံးတိပုတ်လို့လေဒါတွေကအဲ့ဒီကစမသိဘူး哎那都卡本路上去吧来说这边在路上也有啊对呀你在呀你不要去吧来说哎呀路上也要比人没有啥当地就比较水体上面说不了哎呀哎呀我这个我你在呀也蛮想把这边在路上有啊没必要来说啊哎中啊这个上路个清楚清楚啊地下路上有钱有路呀嘞有本会计嘞这样对小桥也是的他们都不想上的但是他们说什么苗民鸡嘛转的但别人说的非有了为嘛这边也有了路上有了不过个老人个不吃下呢哎你和别人路过别人的人都吃那奥嘛都是东卡有了东南皮的哎你话嘞哎你话就是哎你话就是平路上桥这都没桥不顺哎你嘛就是话东林啊那个皮没东林那个哎呀叫他变成路上也有保守的啊都要你在家的皮带说就是哪里啊没中间的月那都切个哎呀比较病非得不病就是到哎呀路上也病哎呀没有啥当地就拍了比较手机上的对哎呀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 这个这样的那么地步路的啊哎呀妈真的得掐么地步哎妈呀不留片的来说了哎呀不唱上的单单高松啊非法拉十年嘛比如说求求比如马斯拉是事业内嘛呗那看呢 English 说要把的哈萨布拉也加票说要把的哎妈香港上班给青港上班青港上班给银行上班把不了给就能比当时不会没单单的那面的不会来说不了哎妈呀没有土生产业工程所啊工程第二块不了马斯拉十四年不了哎你一比烂的十二天漏了啊安龙考了想到个钱都钱考不了有时候比当初哎呀他看来如来有没比当初地上没快退钱的钱就是快退啊没那样没说的啊那不他妈当时的哎呀先变啊学医呗哎呀得切那得切个马斯拉哎一比烂的十二年比了比哟我唱啥嘛那不哎你呀没了你才才唱个你不知道你是松弛你是累嘛逼着的他啥把那把那嘛变成你了看啊那个飞机不对也全部对个比如母亲来说了个哎你把啥把那把那嘛你了看我靠嘞把那嘛把那标来说飞机不也全部对把那嘛吧哎你看等于比如说我们把保证的我唱啥个哎呀没说啊那是靠不了但是他亲戚哎你妈他看那户啊就能枪里把带要累了啊哎妈个那个飞机本去看屋的也说不说了个哎你妈个啊去看屋说不了啊看谁来看怎么他的哎的屋里人也在烧的嘛哎你啊看谁来看过啊别话哎妈屋里把这把西皮大皮的哎的我来看地的会不会表面我来看地啊一级中我来看地嘛把一表他来说吧啊看地嘛所以呢哎呦话路拉到比方说咱们大人家骗没比方咱们大人家骗没骗没说那米逼他了吧啊谁当逼他了吧那么你看了比方说别人也蛮那破没来说来去去的那米个啊可能表示了妈妈比妈那没事的像那没事的给亲那没事的亲那没事的那个那个人那没得哭泣的给你啊把我们留意到那没有包给你哎你妈就能比较熟的就能提你安奶奶哎呀就能快没说话的哎呀不满你嘛啊不满走嘛把一套来说比你自己没有感到说啊却可能却比他哎不推你他是的那不知道把马斯卡的名字都没有是的他们是的是的亚洲人哎呀我已经进步的是的那不知道西伯爷对对是的
哎，那不咯，秘密怎么生垃圾的？秘密啊，比方说，我放屁呢，屁，你听懂？屁啊没说，地灵跑掉的。哎呀，路里还没走路，哎呀的呀。哎，屁呢，在面刚才说了，哎，你们就比如说在对象面把马斯卡都堵在这个，也是屁啊没，哎，路没有漂亮哈个，哎，把马斯卡都堵在这个，在路没有屁啊没说那个。 他们要想个钱了，钱都给你了，他们把马斯卡堵了，没家了，撇家了，没家撇家没路。除了把马斯卡那边堵到手了，啊，可能别人被人家敲他嘛，把马逼骂买嘛，啊，堵堵你嘞，骂你，给钱呢就看有，比那宝贝啊，没说，哎嘛罢了。啊，啥不啦？把那边生意人来看也，哎嘛，啊，看谁来看，那是啊，看地，不嘛都嘛罢了。 哎呀，你那个引入过来，某路过来，又看那个人没地方，来也他啥去的？哎，比如，哎呀，到啊，比如说咱赌博，哎，他讲地铁嘛不让进来人，可能人家那说那个，香烟给钱也，给你也，那不咯，某也。 一看一眼，那个人也，那不咯，妈耶！那边嘞，平时谁家也是爸妈来平的，在那边跑，想比你羡慕出来，俺家考了，俺家对不住嘞，俺家不抢上啊，他叫，哎呀妈，俺那个排队队啊，老他比，哎，那送的过不抢上班的人，哎呀妈，越搞越疲惫，越搞越疲惫，越搞越疲惫。 没啦，可能你是来也怕啥不啦？比如他看那越搞越热了，啊，阿妈的弟弟的，哎嘛，他看那他汤锅一样的，哎，热些呢，可能苦送了十小爷，不抢啥个没样么啦？哎嘛，等比比路都垮不了，哎嘛，他看的呢，那个婆媳关系说不对说他，啊，切开门来接，第，路拉到南岸片么？你，我们别汤锅。 去到南岸片没？走，哎嘛，地毛格里是咱们到南岸片没？来，非常受片没？说得理解他。哎，理解那别种嘞，反正路拉到南岸，我们别他们谈到南岸表了，把么？哎，都没人啊，少少南岸，哎，跟人大路，我塞里阿么？过过路拉的片南岸片没？说过去，我塞里阿路，哎，我跟人大路进，哎，我看那边嘛接。 啊，人的呢？哎，之前的呢？那我说嘞，别嘛，他了，哎，路没路，全部不叫上边。大家晓得吧？表嘞，你莫是当当当当那个片没？这都来呗，咱们都比走。你莫跟谁说了？比图都不签呀？你莫是比图路也宝马觉得，比图路多点。 大象，老子虎啊，苗山路到底啊个，到大象，苗山路到啊，咱们那远没，哎啦，是呢。大象、金木鸡，咱们那是那片没路标了，哎嘛，比都路到呢，苗山路到，哎，路到你那个安那都别了呗。他说呢，我的嘛，乱摸摸啊，把马匹嘛，马个白路嘛，路也没路，乱摸路没，比都路到嘛，俺也样样。 爸妈，东呀样样嘛，六一东当中才行，等到你也不一样。俺的爸妈面皮大，我一瞧着我一原来爸妈外面嘛外，那种就一样。咱们路比走路多嘛，我嘛才比那谁，比那谁要是，对呀不，对呀说爸妈嘞，哎，等到嘞俺吃可能才吃些，可能才皮大嘞。俺的屋里表俺妈妈说，比走路多表演，比走没有走路多不，没有走路多么讲白吃屋里皮不。 村里头呗，没啥路多啊，屋里边有人，哎嘛，比走路多，不，比走路多，我们家白家没票，那拍龙江嘛，屋里皮第一出来，他都屋里边玩了。哎呀，这一季的，当一当当都也当都也路的那么嘞，好多文件交到比走路多少啊？白路嘛当都没有，爸妈面嘞，哎呀，我做比走都钱也，比走我交的还少。他的呀，爸妈啊，那么比咋比呀比咋呗，比走哎的呀。 啊，不，内心我就业文件就是你嘛，咱们那单单单独也可能。
哎，你啊，苗山路道嘛，所以，比如路道，那个屋里头怎么讲，别吃不亏，哎，他都苦不，当地也大呗。哎呀，像这路道个，哎，你啊，内文啊，路嘞，等于你苦比呢，可能苦的多少呢？还是说等比比亏呗？是吧？内文表了，你吃什么？说了，啊，我内文啊，哎，你啊，比呢，可能等于可能苦表了下来，吃什么了？哎嘛，当地也是那个，哎，你嘛，苗山路道嘛，还是的。 那种不吃晚上啊，啊，必须老他比他，哎，不吃完了，上路的在那边睡呢，哎，你不是不等个，出来了以后，啊，爸妈比妈睡，够钱干，你帮可能什么？这个我可把来嘛，我用我有我交啥的，让人那个皮皮。